မုခမုန်တိုင်းကြောင့်ပေါ့လေအဆိုးဝဆုံးမုန်တိုင်းတင့်ခဲ့တဲ့နေရာတွေကဘယ်နေရာဖြစ်နိုင်လဲဆရာပြီးတော့လေစုစုပေါင်းလူကြီးအဖြစ်ကဘယ်လောက်တိကျရှိလို့ဆရာတို့သိထားလဲဆရာမုန်တိုင်းကတော့ရခိုင်ပြည်ဒီမြောက်ပိုင်းတခွင်တို့အကုန်လုံးကုန်တာပဲမြောက်ပိုင်းတခွင်မှာတော့မြူရိုင်းရလိုလိုမုန်တိုင်းဒဏ်ကိုခံလိုက်ရတယ်ပေါ်တာကအနည်းခံရတယ်အများခံရတာပဲကွာတယ်အဲ့ဒီမှာထူးထူးခြားခြားမှာတော့တွေ့လဲဆိုရင်မုန်တိုင်းဘဟုရှမ်းမဖြတ်သွားတဲ့ဒီတင်ထာနာတွေကထုတ်ပြန်တဲ့အချိန်မှာဒီမကြီးရှုံးဆိုတဲ့ရွာတရွာပါတယ်မကြီးရှုံးဆိုတာကရသေးတော်မြို့နယ်မယူကန်းနေသားမှာပါဝင်သွားတယ်အဲ့ဒီသားဟာမုံတိုင်းဘဟုရှမ်းမဆိုပြီးတော့တင်ထာနာတွေကတောက်လျှောက်ထုတ်ပြန်တယ်အဲ့ဒါရောကျွန်တော်တို့သွားကြည့်တဲ့အချိန်မှာမုံတိုင်းကအဲ့ဘက်ကနေအဓိကဘဟုရှက်ထားပြီးတော့မုံတိုင်းမျက်လုံးကအဲ့နာကဖြတ်သွားတာကိုကျွန်တော်တို့ကြားခဲ့ရတယ်ဂျွန်သွားတွေပြောပြချက်ရဲ့အဲ့နာကဒီမုံတိုင်းကိုခံခဲ့ရတဲ့လူတွေကပြောပြချက်ရဲ့အရာဆိုရင်အဲ့ဒီသားဟာမုံတိုင်းကိုအဆိုးဆုံးခံရတဲ့ဒေသလို့ကျွန်တော်တို့ရေပွင့်အားဖြင့်တမဲလို့ရတယ်လို့ကျွန်တော်ယူဆရတယ်။ခံရတော့တနေ့ရခိုင်တပြင်းလုံးခံရတာပါ။ဒါမဲ့အဲ့ဒီဒေသကပိုဆိုးတယ်လို့ကျွန်တော်တို့တမ်းမဲ့တယ်။ဟုတ်ကဲ့ဆရာ။ဆိုတော့ရသေးတော်မျိုးနေမှာအဆိုးဝါးဆုံးဖြစ်တယ်လို့နောက်ဆုံးရတဲ့တင်းရသိကြတာပါလို့ဆရာ။ဆရာတို့ဆိုလို့ရှိရင်ဒီရသေးတော်မျိုးနေကိုကိုယ်တိုင်သွားပြီးတော့ဒီအချက်လက်တွေကြောက်ယူပြီးတော့သိရပါတယ်ဆရာ။ဆရာမုံတိုင်းနဲ့မုံတိုင်းနဲ့ပတ်သက်ပြီးတော့ခံအားဆုံးဒီရသေးတော်မျိုးနေမှာဆိုရင်ဘေးနေရာဘေးဒေသတွေအဓိကဖြစ်နိုင်မလဲဆရာ Hello မုံတိုင်းကတော့နေရာတိုင်းကတော်တော်များများခံရတယ်ပေါ့နော်ခံရတဲ့ချိန်မှာကျွန်တော်တို့ကအရှမ်းနှစ်ချက်ကိုအဓိကထောက်တယ်နံပါတ်၁တစ်ချက်ကဟိုယွမ်တွေကတော့ပြက်တာပဲယွမ်ပြက်တဲ့ယွမ်တိုင်းရလူလူကပြက်တယ်ပြက်စီမျိုးရပေါ့ပေါ့နော်အဲ့မှာယွမ်ပြက်တာရှိမယ်ပြက်ပြီးတော့ယွမ်ပျောက်သွားပျောက်သွားတဲ့ဟာရှိတယ်ပြက်တဲ့အပိုင်းရပျောက်တဲ့အပိုင်းရဆိုပြီးတော့ကျွန်တော်ကနှစ်ပိုင်းဖွဲ့တယ်အဲ့ဒီမှာရသေးတော်မြို့နေအဲ့မှာဒုံမိုက်ဆိုတဲ့ယွမ်မှာယွမ်တော့မပျောက်ဘူးယွမ်ပြက်တယ်တဲ့တဲ့မှာဘလောက်ပါသွားလဲဆိုရင်ဒီဟိုရွံကတရွံလုံးပြက်တယ်ဖုံးရင်းကြောင်းနဲ့စာတင်ကြောင်းနဲ့တခုမှမကြံဘူးလူတွေနေစရာနေရာလည်းမရှိဘူးအဓိကပြက်တယ်အဲ့ဒီမှာဆိုးရွားတာကလူ10နဲ့3ယောက်တည်သွားတယ်လူရော30လောက်ကထိခဲ့တဲ့ဟန်ရတယ်အဲလူ3ယောက်လောက်ကတော့အရေးပေါ်အနေနဲ့ဟိုဆိုရင်ဆင်းရုံကိုတင်လိုက်ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ကအဓိကနေပြီးတော့ဒီဘောဆိုရင်ရခိုင်ပြည်မှာအခုဖြစ်သွားတဲ့ဖြစ်စဉ်ထဲမှာအပြက်စီးဆုံးရွံကိုလိုင်းမထုတ်ပြပါဆိုရင်ကျွန်တော်ကတော့အဲ့ဟိုဒုမိုက်ရွံကိုအဓိကလိုင်းမထုတ်ပြချင်တယ်အဲလုံအောင်ရောပျောက်သွားတဲ့ရောတွေရှိရပြတောက်တော်မျိုးနဲ့အိမ်မှာမြင်ငူကျွန်းထင်းကသေးခုံဆိုတဲ့ရောဟာရောလုံးကျွန်းနင်းနင်းပျောက်သွားတယ်။အမှရောကိုမကြံလိုက်ဘူးသူကပြက်တာမဟုတ်ဘူးပျောက်သွားတာရောကိုပျောက်သွားတာအားမှာ။အော်လွန်ရောကျန်ရောကျန်ခဲ့တယ်ဆိုရင်အိမ်ကအင်ချီလေးလို့ပြောမယ်ဟာငုတ်တူလေးနင်းနင်းလေးကျန်ခဲ့တာပဲရှိရ။အဲတော့ရောပျောက်တဲ့နေရာတွေပေါ့နော်။အခုကျွန်တော်တက်မှတ်တယ်ဆိုရင်တော့ဒီအစိုးရအစိုးရနေရာပြောပါဆိုရင်တော့အဲ့ကျွန်တော်အဲ့ဒီမဟုတ်တေးတော်မျိုးနဲ့မယူကန်းနေသားကဒုံမိုင်းရဲ့အရှင်ဘက်ရဲ့ကိုးတန်ကောင်းရဲ့ရှင်ခါလင်ရဲ့ကြောက်ပန်းနဲ့အဲ့နာပန်ဝင်းကြီးကိုအဓိကကျွန်တော်ကသတ်မှတ်တယ်။ဟုတ်ကဲ့ဒီရခိုင်တပြည်လုံးမှာဆိုလို့ရှိရင်လက်တလို့အချင်းတွေရဟိုတေဆုံမှုအခြေအတွက်ကတအားမြင့်တက်လာတယ်လို့ပြောရရတယ်ပေါ့လေ။အခြေအတွက်ကလူတေဆုံမှုအခြေအတွက်နဲ့ဒရိတ်ဆန်တေဆုံမှုအခြေအတွက်ကလေညားလာတဲ့အနေထားပါ။ရသေတော်မျိုးနေမှာဆိုလို့ရှိရင်ကျွင်းသားတွေတောက်လျှောက်တင်တဲ့အနေထားတွေ့ရပါတယ်။ဆရာတို့ဘာလို့ဆရာတို့နောက်ဆုံးရတဲ့သတင်းအရာရောဒီလူတေဆုံမှုနဲ့ဒရိတ်ဆန်တေဆုံမှုအခြေအနေကဘယ်လိုများကြားလဲခင်ဗျာ။ရခိုင်ပြည်တပြည်နယ်လုံးကိုကြာရင် overall ကျွန်တော်တို့မချုံမင်းနိုင်သေးဘူးပြဘာကြောင့်လဲဆိုရင် internet line တွေဖုန်း line တွေအကုန်လုံးကပြတ်တောက်နေတယ်ကျွန်တော်တို့အဆက်သင့်မရတဲ့နေရာတွေကအများကြီးရှိနေသေးတယ်အဲစစ်တီမျိုးထင်းမှတော့မှတရက်ခွနဲ့တရက်ခွဖုန်း line မရဘဲနဲ့ဘာဖြစ်တယ်ဆိုတာကိုတော့မှကျွန်တော်တို့အတည်ပြုမရတော့ရခိုင်ပြည်တပြည်နယ်လုံးအတိုင်းအတာကျွန်တော်တို့ဘလောက်လဲဆိုတာအတည်ပြုဖို့ခက်တယ်တေချာရာကတော့တင်းနှုံနင်းနင်းတက်လာတယ်ပြတင်းနှုံနင်းနင်းတက်လာတယ်ဆိုရင်ကျွန်တော်စီကိုလှမ်းပြီးတော့ပြည်ပြောင်းမှတေးပါဟိုဟာအဲ့လိုမျိုးပေါ့နော်တင်းနဲ့လှမ်းပိုးရှာအရာကိုနိုင်တော့မှလူတင်တော့ကလူပေါင်း30 40လောက်ဖြစ်လာပြီ။အဲ့ကျွန်တော်ရခိုင်တွေကိုပြောတာပါ။မွတ်စလင်တွေဘက်ကအချင်းတွေကတော့ကျွန်တော်တို့အတည်ပြုလို့မရသေးဘူး။သူတို့ဘက်မှလည်းအတည်ပြုရှိရဆိုပြီးတော့ကျွန်တော်တို့သိရတယ်။အဲကျွန်တော်တို့စီကိုလည်းအဲ့မှာမွတ်စလင်တွေဘက်ကလှမ်းပြောတဲ့အပိုင်းတွေနင်းနေရှိတယ်။သူတို့ဘက်မှလည်းအတည်ပြုရှိရအဲ့ဒါကြောင့်ဒီရခိုင်ပြည်တပြည်နယ်လုံးအတိုင်းအတာရဆိုရင်အတင်တော့ကနင်းနင်းလေးတက်လာတယ်လို့ဟယ်လိုဆက်လိုင်းပြတ်သွားပြီဆရာဟယ်လိုဟယ်လိုဟယ်လိုကြားလားဆရာကြားလားဟယ်လိုဟယ်လိုဟယ်လိုကျွန်တော်ဖုန်းဆက်နေရနေပဲဒီလိုင်းပြတ်သွားတာဖြစ်ပါတယ်ခင်ဗျာဟယ်လို